သားတို့သမီးတို့နောက်2မိနစ်လောက်ထပ်ဆောင်မယ်နော်ဟုတ်ပြီချာအေးသမီးအားလုံး73ယောက်မှာအခု1 2 3 4 5 6 7 8ပဲရှိသေးတယ်9ယောက်ကျန်သေးတယ်ဒီထက်အေးရချူချူရစုလက်ဒါမင်းကိုကိုမင်းထုတ်ဝင်မင်းထုတ်အောင်မင်းထုတ်မြတ်တက္ကစောကဲသားတို့သမီးတို့ရေအောင်ကောင်းခန့်ဝင်လာပြီအောင်ကောင်းခန့်ဟုတ်ပြီအောင်ကောင်းခန့်ဝင်လာပြီဆိုတော့ညံစော်ရဲ့တက်လျာဆန်ရဲ့ညီခန့်ကျော်ရဲ့လုံးရဲ့လုံးကစာမေးပွဲများဖြေလားစာမေးပွဲကပြီးပြီမလား9-6ခုမှာစာမေးပွဲတွေOkay ကဲသားတို့သမီးတို့အားလုံး Good afternoon เนาะသားတို့သမီးတို့ ਨੇ ဒီ channel လည်းမတွေ့ရတာလည်းတော်တော်လေးတော့ကြာသွားပါပြီเนาะ Okay အဲ့တော့အခုတို့တွေစာစပြီးတော့သင်ကြရအောင်သင်မယ်ဆိုတော့အခု teacher လေး chapter 10က unit 10ကဟိုဟာ distance time တို့เนาะပြီးတော့ဟိုဟာ pattern of movement တို့ speed တို့အဲ့ဒါတွေအကုန်ပြီးသွားပြီเนาะဟုတ်လားသားတို့သမီးတို့ teacher ပြောတာဟုတ်ရဲ့လားဟုတ်တယ်ချေOkay ဟုတ်တယ်နော် Okay ကံကသားတွေသမီးတွေဖွင့်လိုက်ပြီနော် Okay ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်အခု teacher ကလေသားတို့သမီးတို့ဒါဒီတစ်ခုသင်ပေးပြီးပြီလားမသိအဲ့ဒါလေးတစ်ခု teacher လိုနေမယ်ထင်တယ်အဲ့ဒီကောင်ကိုဟိုအဆက်စချင်းတော့ကပဲသင်သလားမသိဘူး teacher တစ်ချက်ကလေးအဲ့ဒါလေးကြည့်ပေးပါနော်ရှယ်လဲအတန်းနေများတော့ရောကုန်ပြီကွသားတို့သမီးတို့ခဏလေးဒီရှယ်ပန်လေးယူလိုက်ဟိုဟာလေ time ကို time တဲ့အခါကျရင်လေဟိုဒီရှယ်ပထမဦးဆုံး first lecture မှာ basic concept တွေလေသင်သွားသေးတယ်သားတို့သမီးတို့เนาะ basic concept တွေသင်တော့က teacher ကဟိုဗာလဲ teacher တို့ physical quantities တွေသားတို့သမီးတို့ပြောသွားတယ်လေအဲ့ physical quantity မှာဥပမာ time ကို time မယ်ဆိုလို့ရှိရင် teacher တို့က not ဟိုဗာလဲ clock တို့ watch တို့နဲ့ time တယ်လို့ teacher ပြောသွားပြီးပြီအဲ့ဒီမှာလေသားတို့သမီးတို့ ticker tape timer နဲ့ time တယ်ဆိုတာပြောပြထားပြီးဘူးလား ticker tape timer ကိုပြောရသေးဘူးချင်ချေပြောရသေးဘူးလားတေးချလားဆရာတို့တေးချလားဆရာတို့ကြီးဟုတ်မပြောရသေးပါဘူးဒီချက်မပြောရသေးဘူးနော်ဟုတ်လားသမီးတို့သူလေဟုတ်လားဟုတ်ဒီချက်ပြောရသေးဘူးနော်အဲလင်းထုတ်ဝင်လဲခေါင်းညှိနေတယ်ဒီလိုမျိုးလေ ticker tape timer ဆိုတာကဒီချက်ဒါတို့သမီးတို့အဲ့ဒါကိုနေဘယ်လိုပြရပါOkay ခဏလေးဒါဆို teacher stop share လုပ်လိုက်မယ် stop share လုပ်ပြီးတော့ teacher video လေးဖွင့်ပေးမှရမယ်ဖြစ်တယ် teacher video ဆိုဘယ်နာဖွင့်ရမလဲချေကိုမြင်နေရပြီချေဒီမှာ ticker tape time မှာတွေ့လာသားတို့သမီးတို့ဒီကောင်နော်အဲ့ဒီကောင်ကဘာလုပ်တာလဲဆိုရင် teacher တို့ lab ထဲမှာနော်ဟိုဟာစမ်းတဲ့လက်တွေထဲမှာ teacher တို့ကအချိန်ကိုတိုင်းတဲ့အခါကြားလို့ရှိရင်ဒီကောင်နဲ့တိုင်းလို့ရတယ်နော်အဲ့ဒီမှာ तू ကဘာပါလဲဆိုရင်သားတို့သမီးတို့ဒီမှာဒီကောင်နော်ဒီကောင်က strip အဲ့ဒီကနေပြီးတော့ तू ကစာရွက်ထွက်လာမယ်သားတို့သမီးတို့နော်
စာရွက်ထွက်လာမယ်အဲ့ဒီစာရွက်ကဘယ်လိုထွက်လဲဆိုတော့ဟဲ့လို့ထွက်မယ်ဒါတစ်ချက်ပြီးဆွဲပြပေးမယ်နော်စာရွက်ဒီလိုထွက်လာမယ်အဲ့ဒီစာရွက်ပေါ်မှာ dot လေးတွေနော် dot လေးတွေကဘယ်လောက်ပါမလဲဆိုအဆက်50ပါမယ်သမီးတို့သားတို့နော်အဲ့တစ်စက်နဲ့အကွာအဝေးကို teacher တို့က 0.02 second လို့ယူတယ်နော် okay နော်အဲ့တော့ ticker tape timer ကိုတုံးပြီးတော့ teacher တို့ကအချိန်ကိုလည်း teacher တို့တိုင်းလို့ရတယ်နော်အဲ့လိုတိုင်းတဲ့အခါကြားလို့ရှိရင် teacher တို့က high လိုမျိုး streak လေးထွက်လာမယ်အဲ့ streak လေးတွေမှာ high dot လေးတွေပါမယ်အဲ့ dot တစ်ခုနဲ့တစ်ခုကြားမှာရှိတော့ time taken က 0.02 second ရှိမယ်အဲ့ဒါကိုကြည့်ပြီးတော့ teacher တို့ကအချိန်ဘယ်လောက်ရှိသလဲเนาะအချိန်ဘယ်လောက်ဟိုတိုင်းထားလဲဆိုတာ teacher တို့တွက်လို့ရတယ်เนาะ okay เนาะပြီးတော့တခါဘာကိုတွက်လို့ရသေးလဲဆို speed ကိုလည်းတွက်လို့ရသေးတယ်เนาะသားတို့သမီးတို့အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့အခု teacher ဟိုဟာလုပ်ပေးထားမယ်သားတို့သမီးတို့okay အဲ့ဒါဆိုရင် teacher မှာလုပ်ပေးမယ်သားတို့သမီးတို့okay ဒီမှာကြည့်အားတို့သမီးတို့ teacher အဲ့ဒီကောင်လေးကိုယူရိုအဲ့ဒါယူရိုတီးတင်နေတယ်လို့ teacher တင်တော့ကရှယ်တာမျက်နှာဘယ်လောက်လဲတားပါလဲတာဒီကျတာအခုလေးဝင်လာလို့စာမျက်နှာဘယ်လောက်လဲအော်လုံးလုံးလားလေငါလုံးလုံးငါနေ့တန်မှတ်မိရနေ့တန်တမူထူးနေတယ်သူများတဲ့ဟဲ့အခုကဘာစာမျက်နှာမှမဟုတ်ဘူးငါသားအခုကဒီသားတို့ text ရဟာမဟုတ်သေးဘူး teacher အပြင်ကသားတို့သမီးတို့တင်ဖို့အတွက်တစ်ခုကြံခဲ့လို့သားအဲ့ဒါကို teacher အခုတင်ပေးမလို့နော်ဟုတ်ပြီလားနော်လုံးလုံးရေဟုတ်ကဲ့အေးအခုဒီကောင်သား ticker tape time မှာနောက်ဘယ်သူထပ်ဝင်သေးလဲဟေးလုံးလုံးဝင်လာပြီအဲ့ဒါလေး teacher မှတ်အောင်မယ်လုံးလုံးဝင်လာပြီညံစောဝင်ပြီလားညံစောရှိဘူးတက်လျာဆန်ရောရှိဘူးဒီခန်းကျော်မရှိဘူးโอเคဟုတ်ပြီရှိရစေဘယ်သူရှိလဲသားဒီခန်းလားဟုတ်ချေဟောအေးဟုတ်ပြီသားလေးအဲ့ဆိုတက်လျာနဲ့ညံစောနဲ့ကြံတာပေါ့နော်โอเคကဲသားတို့သမီးတို့ကြည့်အခုဒီမှာကြည့် ticker tape timer ဆိုတာလေတခြားတို့ဥပမာဖြင့်time ဆိုရင်အချိန်ဆိုရင်တခြားတို့ခါတိုင်း time တိုင်းနာဆိုရင်အိမ်မှာချိန်ထားတဲ့ clock ကိုတိုင်းမယ်နော်ပြီးသွားတော့ကိုလက်မှာပတ်ထားတဲ့လက်ပတ်နာကြီး watch ကိုတိုင်းမယ်အခုဒီ ticker tape timer ဆိုတာလေသားတို့သမီးတို့နော်တခြားတို့ experiment တွေလုပ်တဲ့အခါမှာ physics lab တွေထဲမှာအချိန်ကိုတိုင်းမဲ့အခါအဲ့တော့ဒီကောင်ကအချိန်ကိုတိုင်းတဲ့အခါမှာ तू ကဘယ်လိုထွက်လာမလဲဆိုသားတို့သမီးတို့ဒီပုံစံအတိုင်းထွက်လာမယ်ဒါစက္ကူလိပ်လေးထွက်လာမှာသားတို့သမီးတို့ဒီလိုစက္ကူလိပ်နော်အဲ့စက္ကူလိပ်မှာ तू ကဘာလေးတွေပါမလဲဆိုရင်သားတို့သမီးတို့ dot လေးတွေပါမယ်ဒီလို dot လေးတွေနော်ဒီလို dot လေးတွေပါမယ်အဲ့တော့ teacher တို့ကဒီ dot နဲ့ဒီ dot နဲ့တခုကြားထဲမှာရှိတဲ့ time taken ကဒီကောင်နဲ့ကြားထဲမှာရှိတဲ့ time taken ကဘယ်လောက်ရှိလဲဆိုသားတို့သမီးတို့အဲ့ time taken က 0.02 second အဲ့ဒါကိုတော့သားတို့သမီးတို့အလွတ်သိရမယ်နော် okay နော်ဒီ time taken ကဘယ်လောက်ရှိလဲဆိုရင် 0.02 second ရှိတယ်နော်သားတို့သမီးတို့အဲ့ဒါဆိုအခုဒီမှာကြည့်တယ်ဒီအခုသားတို့သမီးတို့ကကွယ် experiment တစ်ခုလုပ်လိုက်လို့နော်အချိန်တိုင်းမို့အတွက်ကိုအခုဒီမှာ ticker tape timer ကနေဒါဒီ site ပဲထွက်လာနော်အဲ့မှာ teacher တို့ကအခု time taken ဘယ်လောက်ရှိသလဲဆိုတာကိုရည်ချင်ရင်ဘယ်လိုရည်မလဲဆိုတော့ဒီ dot အမဲလေးတွေကိုသွားမရည်နဲ့နော်ဘာကိုရည်ရမလဲ high gap လေးတွေကိုရည်ရမယ်သားတို့သမီးတို့ဒီမှာ gap တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု9ခု10ခုဆိုလို့ရှိရင်အဲ့မှာအခု total time takenကဲအဲ့ဆိုသားတို့သမီးတို့ total time taken ဆိုရင်8 gap ရှိတဲ့ကြောင့်8ကိုเนาะဒီ1 gap က time taken က 0.02 နဲ့မြောက်မယ်เนาะအဲ့ဒါဆိုဘယ်လောက်ရမလဲ 0.6 1.6 1.6 ပေါ့ဟုတ်လားနေအောင် I လည်းမသိဘူး 0.16 0.02 အမြောက်8 0.16 ဟုတ်တယ် thank you 0.16 second ရှိတယ်
နော်အဲ့တော့သားတို့သမီးတို့မှတ်ရမှာကဒီ ticker tape time မှာမှတ်မှာနှစ်ချက်ရှိတယ်ပထမတစ်ချက်ကဘာလဲဆိုသားတို့သမီးတို့ဒီ 0.02 second ဆိုတာဟဲ့အဆက်ကလေးတစ်စက်နဲ့ကြားထဲမှာရှိတဲ့ time taken နော်ဒီ time taken က 0.02 second အကယ်၍များသားတို့သမီးတို့ကိုနော်ပုံစံမှာနော်ဒီလိုမျိုးပေးထားပြီးတော့နော် total time taken ဘယ်လောက်လဲဆိုတာသားတို့သမီးတို့တွက်ခိုင်းပြီဆိုလို့ရှိရင်ဒီအဆက်တွေကိုမရည်နဲ့နော်ဒီ gap တွေကိုရည်ရမှာနော်1 2 3 4 5 6 7 8ဆိုတော့8 gap အဲ့ဒါကို1 gap time taken က 0.02 မလို့မြှောက်လိုက်တော့ 0.16 second okay နော်ကဲစုလက်သမီးလေးနားလဲလားစုလက် ဟုတ်နားလဲပါဒီချက် ဟုတ်ပြီညီခန့်တာ 我拿了吧一些， အဲ့တဲ့ရောသားသမီးလေး ဟုတ်ဒီချက်နားလဲ okay ဟုတ်ပြီလင်းထွန်းအောင်ရေ နားလဲပါရဲ့ရှင် လုံးလုံးရေ ဟုတ် လုံးလုံး နား နား လဲ လဲ ပါ လားတာဟမ်တာ ဟုတ်နားလဲကျဲ နားလဲတယ်နော်နေထွန်းမြတ်သား ဟုတ်နားလဲပါဒီချက် လင်းထွန်းဝင်းရောသားရေ ဟုတ်နားလဲပါရဲ့ချက် okay ဟုတ်ပြီနောက်တစ်ခါတက်ကစောသားရေ နားလဲပါရဲ့ချက် okay လာမီသား ဟုတ်နားလဲပါရဲ့ချက် okay ချူချူလေးသမီး ဟုတ်နားလဲပါ ဟုတ်ပြီနောက်ကဘယ်သူရှိသေးလဲလင်းထွန်းအောင်မေးပြီးပြီလားဒီချက်မေးပြီးပြီနော်သားလေးလုံးလုံးလည်းမေးပြီးပြီ okay အဲ့ဆိုငါသားလေးသမီးတွေဒါကူးလိုက်ကူးပြီးသားတို့သမီးတို့ဒီချက်ဟိုဟာလုပ်ပေးမယ်နော်ဟိုဘယ်လိုတွက်မလဲဆိုတာတို့တွေနည်းနည်း exercise သဘောလေးလုပ်ကြည့်ရအောင်နော်ဒါလေးကိုအရင်ကူးလိုက်နော်အဲ့ဒါ exercise ပို့တယ်မှာကူးလုံးလုံးကငါ့ကိုဒီနေ့မျက်နှာမပြအောင်တော့သူကငါ့ကိုခေါင်းပဲပြထားတယ်ဟဲ့ အမောင်ကဟိုထားဟုတ်ကိုကြည့်ပြီးလုံးနေရလို့ အဲ့လကားနောက်တာပါငါသားဖွင့်ထားပေါ့သားရေနော်ဖွင့်ထားပါမှန်တော့မျက်နှာလေးတော့မြင်ချင်တာပေါ့နော် ဟုတ် okay ပြီးရင်ငါသားရေသမီးတွေကိုအော်လားဒီခဏလေးစာအုပ်တော့သွားကြည့်လိုက်အောင်မယ်ဘယ်လိုတွေ့ရမလဲဆိုတာဒီနေ့လူမစုံလုံးစုလူမစုံဟေ့သူကဘယ်လောက်မစုံလဲဟေ့ဘယ်နှစ်ယောက်ကြံလဲဟေ့ဆိုတော့တို့ဒီချက်တပည့်ထဲမှာဒီနေ့မတက်တာညီညံစော်ရဲ့နှစ်ယောက်ပေါ့နော်ကဲအဲ့တော့အခုသားတို့သမီးတို့အားလုံးပြီးပြီလားငါသားရဲ့သမီးတွေမပြီးသေးတော့သူတစ်ချက်လောက်អော်လိုက်ပါပြီးရင်လည်းတီချာတို့ဆက်သွားရအောင်မပြီးသေးတော့သားနဲ့သမီးတို့ရှိရင်អော်ပါတစ်ချက်ပြီးပြီဆိုရင်တော့တီချာပြီးပြီလို့ယူဆပါမယ်နော်โอเคလားသားတို့သမီးတို့ကဲအဲ့ဆိုတီချာတစ်ချက်ပြောအောင်မယ်ဟေးသားတို့သမီးတို့ရေငါကျန်တီချာကသားတို့သမီးတို့ကိုဟိုဟာလေဒီလနော် last week နော်နောက်ဆုံးပတ်မှာစာမေးပွဲစစ်ပါမယ်တနာကြီးခွဲနော်အဲ့တော့စာလေးတွေကြိုးပြီးတော့ဖတ်ထားကြပါတော့ကြတီချာကမပြောဘူးလို့ဖြစ်မှာစိုးလို့ပါနော်အဲ့ဒီတော့အခုတီချာတင်ပြီးသမျှတွေကိုပြန်ပြောပြပါမယ်ပထမဦးဆုံးတီချာတင်တာ basic concept တွေလေဟိုဟာဗာလဲသားတို့သမီးတို့ကိုဗာလဲ base quantity တို့နော်နောက်ခါကျတော့ဗာလဲ drive quantity တို့အဲ့ဒါတွေပါတယ်နော်နောက်တစ်ခါကျတော့ဟိုဟာတွေလေမီလီမီတာကနေပြီးတော့မီတာပြောင်းတာတွေ
အဲ့ဒါတွေပါတယ်နော် okay နော်အဲ့ဒါတွေပါမယ်ပထမဦးဆုံး lecture နော်အဲ့ဒီကောင်ကပါမယ်ပြီးွားလို့ရှိရင်ဟိုပါ7ကနော်7 book ထဲကနေပြီးတော့သားတို့သမီးတို့မှာစာအုပ်မရှိလို့ teacher note တွေပေးထားတဲ့ဟာတွေရှိတယ် energy အကြောင်းနော်အဲ့ energy အကြောင်းပါမယ်ပြီးရင် energy ပြီးရင်ပါလေဟဲ့ energy ပါမယ်နောက်ကရှေ့ကပါတယ် resistance air resistance ကို weight force အကြောင်းပါမယ်နော်ငါသားတွေသမီးတွေအဲ့ဒီချက်တစ်ခါတည်းအခုတည်းကပြောထားပြီနော်အစောကြီးကြိုပြောပါတယ်နော်ဒီမှာရေးပါမယ် number 1 basic concept ပါနော် basic concept ဆိုတာ teacher ရဲ့ first lecture ပါနော်ပြီးွားရင် number 2ကဘာပါမလဲဆိုရင် forces တွေပါပါမယ်ပြီးတော့ number 3က energy တွေပါပါမယ်ပြီးတော့ number 4ကအခုနောက်ဆုံးတင်တဲ့8ကအဲ့ဒါဘာခေါ်လဲမျိုးခဏလေးချက်ကြည့်လိုက် speed တွေတင်နေဟုတ်တယ်နော် speed တွေနဲ့ပတ်သက်တာဒါနောက်ဆုံးဒီချက်တင်သွားတာနော်အဲ့တော့ဒီကောင်က8ထဲကဒီနှစ်ခုဒီ7နဲ့ကဒီကောင်ဒီ teacher ရဲ့ first lecture တွေကနော်သားတို့သမီးတို့နော်ပြီးတော့မှ teacher ကမပြောဘူးလို့မပြောနဲ့နော်အခုအစောကြီးတည်းပြောပါတယ်နော် last week of January နော် I think maybe 24 ဖြစ်မယ်24ဖြစ်မယ်မဟုတ်ရင် 31st ဖြစ်မယ်နော်အဲ့နှစ်ရက်ထဲကတရက်ဖြစ်မယ် teacher ထပ်ပြီးတော့ confirm ဖြစ်ရင်ထပ်ပြောပါမယ် 24th or 31st ပါနော် 31st January မှာအခု teacher မေးမှာကတော့ 1.5 hour မေးခွန်းမေးပါမယ်နော်ဟုတ်ပြီနော်သားတို့သမီးတို့အဲ့မှာ multiple choice တို့ဘာလို့ဒီတစ်ခါကို teacher မထည့်တော့ဘူးသားတို့သမီးတို့ structure တွေပြ structure ဆိုတာ question တွေတွေ့ရမှာပေါ့ကွာမေးခွန်းတွေ sorry ဟိုဘာ calculation ဘိုင်းတွေပါမှာပေါ့နော်ဟိုလိုမျိုး define the following bla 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 မလာဘူးနော် teacher ငကိုတွေကသားတို့သမီးတို့ပြောထားပြီးသားနော်အဲ့ဒါတော့မလာဘူးနော်ဒီအားတွေကိုနားလည်ရင် teacher မေးမဲ့ပုံစံတွေကိုသားတို့သမီးတို့တွေ့တတ်မယ်နော်ဟုတ်ပြီနော် okay နော်အဲ့တော့အဲ့ဒီထဲထဲမှာက teacher က unseen ပါမယ် seen လည်းပါမယ် seen ရော unseen ရော teacher နဲ့သားတို့သမီးတို့တွေ့ပြီးသားဟာလည်းပါခြင်းပါမယ်မဟုတ်လို့ရှိရင် unseen နေပါခြင်းလည်းပါမယ်ဒါပေမဲ့ unseen ပါတယ်ဆိုပြီးမဖြစ်နိုင်စရာအကြောင်းမရှိဘူးသားတို့သမီးတို့ teacher အကုန်လုံးတင်ထားပေးပြီးသားเนาะအဲ့တော့အခုတည်းကကိုပါကို time table လေးဆွဲပြီးတော့စာကိုပြန်ဖတ်ထားတော့အားလုံးမှ၄ခန်းပဲပါတယ်သားတို့သမီးတို့เนาะ okay เนาะအဲ့တော့ teacher အဲ့ဒါကိုအစောကြီးတဲ့သားတို့သမီးတို့ပြောပါပြီเนาะ okay เนาะကဲအဲ့ဒါဆိုရင်အခုတို့ဒီတိကတိတ်တိုင်မှာကိုဘယ်လိုဖတ်မလဲဆိုတာသားတို့သမီးတို့ teacher အခုဒီမှာပြောပြပေးမယ်သားတို့သမီးတို့ okay မကြည့်အခုဒီမှာ teacher ဆွဲလိုက်ပြီတိကတိတ်တိုင်မှာဒီမှာ dot လေးတွေထွက်လာပါပြီဒီခဏလေးချက်ရေးလိုက်မယ်1 2 3 4 5 6 1 2 3 4 5 6ပြီးတော့1 2 3 4 1 2 3 4ပြီးတော့ဒီမှာเนาะအဲ့တော့ဒီ dot လေးတွေပေါ်မှာ teacher ကဒီမှာကဏ္ဍလေးတွေသားတို့သမီးတို့ရေးပေးထားမယ်ဒီကောင်က A ဒီကောင်က B ပြီးတော့ဒီကောင်က C 1 2 3 4 5 6မှာ C 1 2 3 4 5 6မှာ C ပြီးရင်ဒီမှာ D ပြီးရင်ဒီမှာ F ပြီးရင်ဒီမှာ E နော် okay နော်ကဲသားရိသမီးတွေကိုအခု तू ကဒီမှာ sticker tape တိုင်မှာနေထွက်လာပြီ hey strip play နော်အဲ့မှာ तू ကဒီမှာသားတို့သမီးတို့မေးခွန်းမေးပြီ state the time
for the ticker tape အကယ်၍များသားတို့သမီးတို့ကိုကြောင်းပြက်လို့လွတ်သွားတဲ့နေ့ရှိရင်ဆရာကောင်းတင်ပေးထားသော teacher ရဲ့ lecture ဟိုဟာရှိပါတယ်အဲ့မှာပြန်နားထောင်လိုရာတွေပြန်ဖြည့်စာမေးပွဲအတွက်ကိုနော်နံပါတ် A က A to B ပြီးရင်နံပါတ် B က C to D ပြီးရင်နံပါတ် C က E to F ပြီးတော့နံပါတ် D က A to C ပြီးတော့ E က A to F နံပါတ် F C to F ကဲနောက်ပြီးတော့ G A to E ကဲငါသားတွေသမီးတွေအခုဒီမှာကြည့်ဒီတကတိတ်တိုင်မာလေးကိုကြည့်ပြီးတော့ A ကနေ B ဂျားမှာ time taken ဘယ်လောက်ရှိလဲပေါ့ state ဆိုတာဒါသားတို့သမီးတို့ဖော်ပြပေါ့เนาะ the time for the ticker tape timer to move from A to B ဆိုရင်ဘယ်လောက်ရှိမလဲเนาะအဲ့တော့အခု teacher နဲ့အတူတူစဉ်းစားကြည့်ရအောင်သားတို့သမီးတို့ကဲလင်းထုတ်အောင်ရေးသားလေး A to B ဆိုတော့ A ကနေ B ဆိုတော့ဂျားထဲမှာ gap ကဘယ်နှခုရှိလဲငါသား တစ်ခုပဲရှိရချင်း ခုပဲရှိရဲ့အဲ့ဆိုဘယ်လောက်ရှိလဲ time taken 0.2 second 0.02 second yes right 0.02 second တာတက်ကတားလေ C to D ဆိုရော gap ဘယ်နှခုရှိလဲငါသား တစ်ခုနှစ်ခုရှိရ 1နော်1နော်1ဆိုဘယ်လောက်လဲသား 0.02 second အေးဟုတ်ပြီ 0.202 second E to F ချူချူလေး how many gaps 0.02 second ဟုတ်တယ်နော်တော်ပါတယ်ငါတားနေသမီးတွေကလေလာပြီနေထွတ်မြတ်ကြီးတားလေ A to C A to C ဆို gap ဘယ်နှခုရှိလဲငါတား 5 ခုဒီချက် 5ခုနော်1 2 3 4 5 okay အဲ့ဆို5ကိုဘာနဲ့ပြောင်းမလဲငါတား 0.02 နဲ့မြောက် အေး 0.02 နဲ့များဘယ်လောက်ရမလဲ 0.1 yes right 0.1 second okay ဟုတ်ပြီအဲ့ထက် A သမီးလေး A to F ဒီချက်1 2 3 4 5 6 9 10 10ခုရှိရဲ့ 10ခုနော် okay ရည်ကြည့်အောင်1 2 3 4 5 6 9 10 okay ဟုတ်ပြီ10ကိုသမီးလေးဘာနဲ့မြောက်မလဲ 0.02 ဟုတ်ပြီ 0.02 နဲ့မြောက်တော့ဒီကောင်က 0.2 second ရပြီ Mr. Low Okay. C to F Mr. Low And 0.1 second. ငါသား gap ကိုအရင်ပြောပါငါသားရဲ့ Gap က1နဲ့3 5ခု ဟုတ်လား1 2 3 4 5 okay 5ဟုတ်ပြီအဲ့ဒါကိုအမလီလုံးလုံးကတခါတည်းကိုတန်းပြောလိုက်တာ तू ကအမလီဆရာကြီးက 0.1 second ဟုတ်ပြီခဲစုလဲလေသမီး A to E 9 gaps ချက် 9 gaps 1 2 3 4 5 6 7 8 9 okay 9 multiply 0.02 so how many times taken 0.18 second ဟုတ်တယ်ဒါပဲသားတို့သမီးတို့เนาะဟုတ်ပြီเนาะ okay ဒါဆိုသားတို့သမီးတို့သိပြီเนาะညီခန့်သားလေးနားလဲလားညီခန့် ဟုတ်နားလဲပါချက် နားလဲเนาะလာမင်းကိုကိုသားရေး ဟုတ်နားလေးပါ လေငါသားကြီးပြပြလို့လေချမ်းလို့လားခူတာကြီးကိုဆွတ်ထားတဲ့ခေါင်းကဖြားနေလားငါသား ရမပြပါဘူး အော်အေးပြီးပါလေရောတော့ okay နေထွမြတ်ရေ okay လားသားနားလဲလားသား ဟုတ်နားလဲဒီချက် နေထွဝင်းရောသားလေး ဟုတ်နားလဲချင်း အေးဟုတ်ပြီကဲကူးကြတော့ငါသားတွေသမီးတွေအဲ့ဒါဆိုငါသားတွေသမီးတွေညံကောင်းတယ်ကွာနော်သားတွေသမီးတွေညံကောင်းတယ်တစ်ခါပြောပြလိုက်ရင်တို့အကုန်လုံးသိတယ်ချစ်ဖို့ကောင်းတယ်ဒီရှာမွေးထားတာတော့သမီးကအရင်တယောက်ပဲရှိပါတယ်တို့တော့လေတပည့်တွေအများကြီးရှိတော့သားတွေသမီးတွေအများကြီးပေါ့နော်ဒီရှာတို့ကအသက်ကြီးလားသားတို့သမီးတို့က
အသက်တွေလည်းကြီးလာသားတို့သမီးတို့ကဆရာဝန်တွေဖြစ်ရင်မင်းတို့ကူတဲ့ဆေးကူတာငါခံချင်ပါတယ်ကွာဘယ်သူဆရာဝန်လုပ်မလဲဟေးမင်းတို့ဒီအုပ်စုတွေက maybe Dr. Lolo your dream is a doctor it's okay ဟမ်ဟုတ်လားသား တော့ချဲ no ချက်အဲ့လိုမင်းဘာလုပ်မှာလဲ စိတ်တော်မကူချဲ စိတ်တော့မကူအမလေးအဲ့ဆိုဘာလုပ်မှာလဲမင်းက engineer လား ဟုတ်ချဲ အော်အဲ့ဆိုငါနေမဲ့တိုက်ကိုပြန်ပြေကွာနော်မင်းဆောင်မဲ့တိုက်မှာငါလာနေမှာပေါ့ကွာလုံးလုံးอ่ะ ချဲလက်ဆောက်ပေးမယ် တော့ညမင်းဆောင်တဲ့ဟာမင်းဆောင်တာငါအတွက်3ပေ6ပေဖြစ်ရင်လည်းဖြစ်သွားမှာပြောလို့မရဘူးဒါ3ပေ6ပေ you know သိလားပါလဲအဲ့ဒါ အလေရ လျာနာမှာ3ပေ6ပေဆိုလူတွေတေဝိုင်းမြုပ်တဲ့ကြီးဟဲ့ ဟော လုံးအသက်ကြီးလာတဲ့အချိန်မှာတီချာလည်းအသက်ကြီးသွားပြီလေအဲ့တော့တီချာတေဝိုင်းလုံးအုတ်ကူလေးလှုပ်ပေးပါဟုတ်ပြီလားနော်အလကားနောက်တာသားတို့သမီးတို့ပြင်းနေမှာဆိုလို့တက်ကရီနေတယ်ဟေ့တက်ကရီနေကဲဘသူကအစိုးရလောက်အောင်လဲကွာအစိုးရလောက်မင်းတို့ stage show ငါလာနားထောင်ပဲဘသူဆိုမလဲဟေ့တချင်းတက်ကဆိုမဲ့တင်တယ်ကြီးရတာသူပုံစံ hot shot ပုံစံဆိုတော့ရီနေတယ် ဆရာဝန်လုပ်ရစီ ဆရာဝန်လောက်မှာအဲ့ဆိုကွာဒေါက်တာတက်ကဆိုကူတဲ့လူနာဖြစ်နေတီချာတော့စောင့်နေလိုက်အောင်မယ်နော်ငါတာလောက်ပါနော်တားတို့မှာ dream ရှိရင်အဲ့ dream ကိုဖြစ်အောင်လုပ်ပါတားတို့သမီးတို့နော်ဟုတ်ပြီလားစ조사ရင်ဖြစ်တယ်ကွာနော်မဖြစ်ဘူးဆိုတာမရှိဘူးနော်တားတို့သမီးတို့မဖြစ်သေးတာပဲရှိတယ်တားတို့သမီးတို့စ조사မလေးဝမ်းတာတယ်ဆရာဝန်မရဲ့လို့မဟုတ်ပါဘူးဘယ် professional မှာပဲဖြစ်ဖြစ်ကိုထူးချွန်တယ်ဆိုရင်ဒါ okay ပဲเนาะလောကကြီးမှာဆရာဝန်ဖြစ်မှ engineer ဖြစ်မှမဟုတ်ဘူးเนาะအစိုးရထဲမှာလည်း तू ထူးချွန်ရင်ဒါ is okay ပဲเนาะရေးကြီးတာကိုရဲ့ professional မှာကိုထူးချွန်ဖို့ပဲအရေးကြီးတယ်เนาะ okay ဒါတို့သမီးတို့ ਨੇ ကတော့ teacher ကတော့မမြင်တော့မမြင်ဘူးသေးဘူးပေါ့ကွာ covid ပြီးသွားလို့ရှိရင်တော့လေတွေ့ရမလားတော့မသိဘူး10လဆိုတော့အခုပဲဘယ်နှလရှိနေပဲတို့တွေ3လလောက်ရှိနေပြီเนาะOctober, November, December, January 4လလောက်ရှိရင်နောက်6လတော့ကျန်သေးတယ်။နောက်6လထဲမှာ COVID ကြီးပြီးသွားရင်တော့ teacher တို့ gathering လေးတစ်ခါလောက်လုပ်ကြတာပေါ့နော်။နေရကလေးတွေရှိလားသားတို့သမီးတို့အုပ်စုထဲမှာနေကလေး ရှိရ ရှိရဲ့ချဲ တားလားလင်းထွက်အောင်လားဟဟလားသားလေး ဟုတ် တားဘယ်မှာလဲ ချဲမန္တလေးချဲ အပါငါတို့လာလေမှာပေါ့ကွာအဲ့ဆိုငါတို့အုပ်စုလိုက်လင်းထွက်အောင်စီရောနော်ဟုတ်ပြီလားလင်းထွက်အောင်ကမန္တလေးတော့ဘယ်သူရှိသေးလဲရန်ကုန်မဟုတ်ပဲနဲ့ရှိသေးလား ကျတာတာ သူလဲတာဆိုတာညီခန့်လား မဟုတ်ရှင်လာမင်းကို လမင်းကိုကလည်းဟလာနေလားတာတာပဲနေလဲတာလာမင်းဘယ်နေလဲလာမင်းသူလိုင်းချသွားပြီလာမင်းကိုလိုင်းချသွားပြီကဲသားတို့သမီးတို့ပြီးပြောချက်ဦးပြီးသွားပြီချဲ Okay ဟုတ်ပြီသားတို့သမီးတို့အားလုံးပြီးပြီလားမပြီးသေးတဲ့လူရှိသလား ပြောပါပြီချဲ ပြီးသွားရင်တော့လုံးလုံးကတော့ပြီးပြီနေထွန်းမြအောင်သားလေးပြီးပြီလား ဟုတ်ရင်းနေတော့ဒီချက် အေးဟုတ်ပြီအောင်ကောင်းခန့်ငါသား ဟုတ်ပြီးပါပြီ ပြီးသွားပြီအဲ့တဲ့အေးသမီးလေး ဟုတ်ပြီချေ ပြီးပြီနော် Okay ချူချူအေးသမီးအေး ဟုတ်ပြီချေ ဟုတ်ပြီညီခန့်သားကြီး ပြီးပါချေ သူ့လက်လေးရောသမီး ဟ
好，比吧为钱。拉面拉比啦拉面好些比些。拉面俺တို့မပြောတော့သူဘယ်မှာနေလဲဆိုတော့ငါတို့ 哦， လာ面 些装了蓝家的都些， လကားနောက်တာဘယ်မှာနေတာလဲ 些我大地嘛你， အော်တာစီဆိုလဲကောင်းတာပေါ့ရှမ်းပြည်နာပေါ့နော်ရှမ်းပြည်အခွဲနာပေါ့တာရဲ့အေးโอเคဟုတ်ပြီအေးကွာဒီချက်လဲတွေ့ချင်ပါတယ်ငါသားတွေသမီးလေးကိုလင်းထုံဝင်သားလေးပြီးပလားလင်းထုံဝင် ဟုတ်ပြီချေ โอเคဒီခံပြီးပြီလင်းထုံဝင်ပြီးပြီအဲ့ထက်အေးပြီးပြီချူချူလေးပြီးပြီโอเคနေဒီချက် check လုပ်လိုက်အောင်မယ်ညီခန့်အော်ဒါပဲပြန်လာမယ်အောင်ကောင်းခန့်လည်းပြီးပြီနော်သားကြီးလင်းထုံအောင်လည်းပြီးပြီနော်လင်းထုံအောင်ပြီးပလားသားလေး ဟုတ်ပြီးသွားပြီချေ အေးဟုတ်ပြီတက်ကကြီးသား ပြီးသွားပြီချေ ကဲဒုံလုံးလုံးလုံး ပြီးပြီ စုလက်ပြီးပြီနော်တမီလေးပြီးနေပြီစုလက်ရတော့နေထုမြတ်ကမေးပြီးပြီဟုတ်ပြီစုလက်ပြီးပြီโอเคဟုတ်ပြီကဲအဲ့ဆိုတို့တွေဒါကသားတို့တမီတို့ကိုနော်တီချာတစ်ကတိတ်တိုင်မှာကြီးပေးထားပြီးတော့နော်ဘလောက် time taken ယူတယ်လဲဆိုတော့ပြောတာအခုနောက်တစ်ခုကဘာလဲဆိုလို့ရှိရင်သားတို့တမီတို့ speed နဲ့ဆိုင်တယ်နော်ဒီတစ်ကတိတ်တိုင်မှာကိုကြည့်ပြီးတော့ပဲတီချာတို့ကအရာဝတ္ထုတစ်ခုက constant speed နဲ့ရွေ့နေသလားမဟုတ်လို့ရှိရင် speed က increase ဖြစ်လာလားနော်ဒုမို့လို့ရှိရင်လည်း speed က decrease ဖြစ်သွားလားဆိုတာလေတီချာတို့က ticker tape time မှာကိုကြည့်ပြီးတော့သိလိုက်နော်အဲ့ဒါလေးကိုအခုတီချာသမီးတို့သားတို့သိအောင်သင်ပေးမယ်အဲ့ဒါတွေငါသားတွေသမီးတွေသူများထက်တာအောင်ကွာနော်သူများနဲ့ရှင်ပြောလို့ရှိရင်ကိုကပို့ပြီးပြောနိုင်အောင်ကဲအခုဒီမှာကြည့်ရှားသားတို့သမီးတို့ပုံလေးအဲ့တိကတိတ်တိုင်မှာပေါ်မှာကြည့်ပြီးတော့နော်ဘယ်လိုရွေ့နေလဲဆိုတာကိုဒီရှားတို့ပြောမှာအခုကဲသားတို့သမီးတို့ဒီတက်ကတဲ့အရင်ဆုံးတီချာကိုကြည့်တီချာရှင်းပြတာခဏလေးနားထောင်ပြီးတော့မှသားတို့သမီးတို့ကူနော်အခုဒီတီချာတက်ကတိတ်တိုင်မှာသုံးခုပေးထားတယ်ဒီတက်ကတိတ်တိုင်မှာသားတို့သမီးတို့ကြည့်စမ်းဟဲ့ dog လေးတွေကတစ်ခုနဲ့တစ်ခုကြားကွာဝေးကဘာဖြစ်နေလဲသားတို့သမီးတို့တူနေတယ်တွေ့လားနော် equal gap လေးတွေဖြစ်နေတယ်အဲ့ဒါဆိုရင်အဲ့ဒီအချိန်မှာဒီလိုမျိုးစာရွက်ထွက်လာပြီဆိုရင်တီချာတို့ကအဲ့ဒီဟိုဟာကိုသူ့ရဲ့ speed ကိုပြောမယ်ဆိုရင်နော်အဲ့အရာဝတ္ထုပစ္စည်းဒီ constant speed နဲ့ရွေ့နေတယ်နော်ဘာကိုကြည့်ပြီးတီချာတို့ပြောလို့ရတယ်နော်တီချာတို့ calculation မလုပ်ဘူးနော် ticket date timer ရဲ့ထွက်လာတဲ့စာရွက်ပေါ်မှာကြည့်ပြီးတော့ဒီ dot လေးတွေရဲ့တစ်ခုနဲ့တစ်ခုကြားမှာရှိတော့ gap က equal gap ဆိုလို့ရှိရင် the object is moving with constant speed နော် okay နော်ဒီမှာကြည့်သားတို့သမီးတို့ဒီ ticket date timer မှာပထမတော့က gap တွေတစ်ခုနဲ့တစ်ခုကတ်တယ်အဆက်ကလေးတွေကဟောဒီဘက်လည်းရောက်လာတဖြည်းဖြည်းနဲ့ကွာသွားပြီတွေ့လားဝေးသွားပြီအဲ့ဒါဆိုရင် the object is moving with increasing speed တိုးလာပြီเนาะ okay เนาะဒီမှာကြည့်အစတုန်းကတစ်ခုနဲ့တစ်ခုအကျဲကြီးတွေပြီးလဲပြီးတော့တစ်ခုနဲ့တစ်ခုကတ်သွားပြီအဲ့ဆို the object is moving with decreasing speed เนาะ speed တဖြည်းဖြည်းနဲ့လျော့လာပြီเนาะအဲ့တော့သားတို့သမီးတို့ကဒီ ticket date timer လေးကိုကြည့်ပြီးတော့လဲ object ရဲ့ speed ကိုပြောလို့ရတယ်เนาะ okay ဟုတ်ပြီကဲစဆွဲလို့ရပါပြီဒီအပေါ်ကဟာရဲ့အောက်မှာဒီစာကိုရေးပါမယ်เนาะ
အဲ့ဒါလေးကိုရေးသားတို့သမီးတို့ စုလက်လေးပြီးပြီနော်နေထွတ်မြတ်ပြီးပလားတာ မပြီးသေးဘူးဒီချက် အေးဟုတ်ပြီလာမင်းရောတာကြီးပြီးပြီထင်တယ်လာမင်း ဟုတ်ပြီးပြီဒီရှယ် โอเคဟုတ်ပြီနေထွတ်မြတ်မပြီးသေးဘူးနော်โอเคချူချူသမီးရေပြီးပြီထင်တယ်ထိုင်နေပြီဟုတ်ပြီညီခန့်တာရော ဟုတ်ပြီပါချေ ပြီးသွားပြီနော်โอเคဟုတ်ပြီမစ္စတာလော ပြောပြီချေ ပြီးသွားပြီနေထွတ်မြတ်တာရေ ဟုတ်ဆွဲနေဦးဒီချက် အေးလင်းထုတ်ဝင်သားလေး ပြီးချေ အောင်ကောင်းခန့်ငါတာ စွမ်းနေတော့ အေးဆွဲနေတော့โอเคဟုတ်ပြီလင်းထုတ်ဝင်အောင်ကောင်းခန့်နောက်ဒီဘေးရဘာတူလဲညီခန့်ဒီနေ့လူနဲလာ ਈ လားဟာအေးထက်အေးပဲရောက်နေပါလေအေးထက်အေးလေးအေးထက်အေးလေးပြီးလားသမီး ဟုတ်ပြီးပြီချက် အေးဟုတ်ပြီလင်းထုတ်အောင်တာ ချေစွမ်းနေအောင်ပြီးအောင်ချေ အေးရတယ်ငါသားကိစ္စမရှိမလို့တီရှယ်မဟုတ်ပြီးလားလို့မေးကြည့်တာโอเคဟုတ်ပြီပြီးတဲ့လူတွေတစ်ချက်လောက်အတန်လေးပြုတ်နော်သားတို့သမီးတို့ ချေပြီးသွားပြီချေ ဟုတ်ပြီ ဟုတ်ပြီးပြီဒီချက် โอเคဟုတ်ပြီနောက်တစ်ယောက်ကြံသေးတယ်ကွာဘာလို့လဲမသိမပြီးသေးတာအားလုံး3ယောက် ပြီးပြီ ပြီးပြီနော် sorry အဲ့ဒါဆို okay teacher တို့ဟိုဟာသားတို့သမီးတို့ textbook ကိုင်တော့သားတို့သမီးတို့ page number 134ကိုဖွင့် page number 134 end of unit questions teacher တို့တွေ့ရအောင် နော် page number 134နော်သားတို့သမီးတို့ကဲ number 1
number 1ဆိုတော့ तू ကဒီမှာ 10.1 လို့ပြောရေးထားတယ်เนาะ 10.1 ရဲ့ A ကိုကြည့်အောင်သားတို့သမီးတို့ a red car that travels 120 kilometer in 1 hour เนาะကားဒီလေးက तू ကတစ်နာရီမှာ120 kilometer သူသွားတယ် a blue car travels 130 kilometer in the same time in the same time means ဆိုတာတစ်နာရီပဲပြောတာเนาะအပြာရောင်ကားလေးကကြတော့ तू ကတစ်နာရီမှာတဲ့130 kilometer သွားတယ်တဲ့ which car has the greater average speed တဲ့ဘယ်ကားမှာ speed ပိုများလဲတဲ့ဆိုတော့ teacher တို့က red car ရဲ့ speed တွက်မယ် blue car ရဲ့ speed ကိုတွက်မယ်เนาะ okay เนาะအဲ့တော့ဒီမှာ red car ဒီမှာ red car ခဏလေးเนาะ teacher နဲ့ teacher ရှင်းနေတော့မှသားတို့သမီးတို့လိုက်နားထောင်မှာမြန်မြန်မပြီးချင်နဲ့เนาะ red car ရဲ့ speed ကိုတွက်မယ်လုံးလုံးရေးဘယ်ပုံတင်ဒီသုံးလဲသား Okay, speed equal distance by time. ဟုတ်ပြီ d by t เนาะကဲစုလဲလေသမီးဒီနေရာမှာဘာထည့်မလဲသမီး 120 kilometer 120 kilometer ထည့်မယ်လာမင်းကိုကိုရေ time နေရာမှာဘယ်လောက်ထည့်မလဲငါသား share 1 1 okay เนาะအဲ့တော့အခုဒီမှာကျန်ဒီမှာ kilometer ဒီမှာက hour အဲ့ unit နှစ်ခုတွဲလို့ရလား a ထက် a ရေသမီးလေး a ထက် a are you here a ထက် a ဟုတ်တယ်ချက်အခုမှကြားလို့ချက် အော်အေဟုတ်ပြီသမီးလေးအခုဒီမှာကျန် teacher တို့ red car ရဲ့ speed ကိုတွက်မယ် d by t d က120 km သမီး t က1 hour အဲ့ဒါဆိုအဲ့ kilometer နဲ့ hour နဲ့တွဲလို့ရလားငါသမီး speed မှာ ရတယ်ချက် ရတယ် okay ဒါဆိုတို့ဒီမှာစားလိုက်တာ120 km per hour ထွက်ပြီပေါ့เนาะ okay เนาะကဲပြီး blue car တွက်ရအောင်ကဲ blue car ရဲ့ speed ကိုတွက်မယ်ဆိုရင်ね teacher တို့က d by t ပေါ့เนาะကဲညီခန့်ရေးသားလေးအဲ့မှာ blue car သွားတာဘယ်လောက်သွားလဲသားလေးကြည့်စမ်းမေးခွန်းမှာ 130 kilometer ချက် okay ဟုတ်ပြီ130 km time taken ကရောငါသား 1 hour 1 hour ဟုတ်ပြီကဲလင်းထွအောင်ရေးသားရေ kilometer per hour တွဲလို့ရလား ရတယ်ချက် ရတယ် okay ဟုတ်ပြီကဲတက်ကရေသားလေး red car နဲ့ blue car ဘယ်သူကပုံမြန်နေလဲဟေ့ greater speed Luca. အေးအဲ့ကြောင့် therefore blue car has greater speed ဒါပဲငါသားတွေသမီးတွေကူတော့အဲ့ဒီချက်စာမေးပွဲမှာနော် calculator ကိုင်ခွင့်ရှိပါတယ်နော်ဒီချက်ပေးထားမယ်နော် calculator ကိုင်ခွင့်တွေ့ငါ့ဒီမှာရေလေးတစ်ခုလောက်ပေးပါကွယ်ကိုဘက်ကခွက်နဲ့ခတ်ချင်လည်းခတ်ခဲ့ပါကွယ်သဘောပါကွယ်ဒီကုန်းနဲ့ပေးလို့ပေးခတ်ခွက်နဲ့ခတ်ချင်လည်းခတ်
စုလဲတော့ပြီးပြီဒီချက်တည်တယ်နေထွတ်မြတ်ပြီးပြီဟုတ်လားသားလေးလုံးလုံးရေပြီးပလားသား ပြီးပြီချေ ချူချူရေသမီးလေး ပြီးပြီချေ ပြီးပြီနော်โอเคဟုတ်ပြီခဏလေးဟိုဘက်ကိုသွားမယ်စုလဲလည်းပြီးပြီဒီချက်တည်တယ်โอเคလာမင်းကြီးလည်းပြီးပြီနော်အဲ့တဲ့အေးရောသမီး ဟုတ်ပြီးပြီချေ โอเคလင်းထွတ်အောင်ရေးသား ပြီးသွားပြီချေ ဒီခါနဲ့ပြီးပြီနော်သားလေး ဟုတ်ပြီပါချေ အေးဟုတ်ပြီအဲ့တဲ့အေးပြီးတော့လင်းထွတ်ဝင်းသားလေး ဟုတ်ပြီးပါပြီချေ အောင်ကောင်းခန့်သား ဟုတ်ပြီးပါပြီ တက်ကရေသားရေနေပြီးလား ရောက်ပြီချေ လင်းထွတ်အောင်ကနင်းကိုမေးပြီးပြီလားဟာသား မေးပြီးသွားပြီချေပြီးသွားပြီချေ ပြီးသွားရင်နော်အဲ့ဆိုအားလုံးပြီးပြီနော်ဒီချက်ကြံခဲ့မှာဆိုလို့နော်โอเคဟုတ်ပြီကဲဒါဆိုအခုတို့တွေ 10.1 A B B ဟေး B ကိုသွားရအောင် B ကသူကအပြေးပြိုင်တဲ့လူနှစ်ယောက်ရှိရယ် runner A နဲ့ runner B နဲ့နော်အဲ့တော့ runner A takes the 45 seconds to run 400 meter နော်မီတာ400ပြေးဖို့အတွက်ကို runner A ကသူက45 second ယူတယ် runner B ကကြတော့ takes 48 seconds နော်ဘယ်လောက်ယူလဲ48 second ယူတယ် to run the same distance means ဆိုတာ तू 400 meter ကိုပဲပြေးမှာဒါပေမဲ့ဒီကောင်ကကြတော့48 second ကြာတယ်အဲ့တော့ which runner has the greater average speed ခုနလိုပဲသားတို့သမီးတို့အဲ့တော့အခုဒီမှာ runner A ရဲ့ speed ကိုတွက်ပေါ့ရောနော်အဲ့တော့ runner A ရဲ့ speed ကိုတွက်မယ်ဆိုရင်ကဲလင်းထိုးဝင်သားလေးပြောစမ်းဘာနဲ့စားမလဲငါသား 400 T by T D by D ဟုတ်ပြီအဲ့တော့ဘာနဲ့စားမလဲ 400 mೀಟರ್ကို45 second နဲ့စားမယ် မီတာနဲ့စက္ကန့်နဲ့တွဲလို့ရလားသား Yes โอเคเนาะအဲ့ဒါကိုဘကိုဒီမှာအဖြစ်ထုတ်ကြနော်နေပြီးတော့ငါမင်းတို့တွက်အောင်နည်းနည်းလေးတော့လုပ်လိုက်အောင်မယ်ကွာ runner BSP ကိုတွက်မယ်အောင်ကောင်းခန့်သားလေး D by D ပဲเนาะโอเคဘာနဲ့စားမလဲငါသား 400ကို48နဲ့စား 400ကို48နဲ့စားမယ်โอเคဟုတ်ပြီเนาะကဲအဲ့မှာသားတို့သမီးတို့တွက်ကြစမ်းဟေ့ပြီးဒီချက်ကိုအဖြစ်ထုတ်ပေး runner ဘယ် runner ကအဖေကိုမပြောနဲ့နော်ဒီချက်မေးတဲ့လူပဲပြောမယ်နော်ဟုတ်ပြီလားနော်โอเคတွက်မယ်ဒီခံတွက်လို့ရပြီလားငါသား ဟုတ်ရပြီချေ ရပြီနော်โอเคဘယ်သူမြန်နေလဲဒီခံရေ A နဲ့ B ဘယ်သူမြန်လဲသား အေးရပုံမြန်ချေ A ကပုံမြန်နေโอเคဟုတ်ပြီအဲ့ဒါဆိုရပြီနော်ခဏလေးတက်ကဒီချက် A ရဲ့အဖြစ်ပေးပြောသားလေး 8.9 မီတာပါစက္ကန့်ရ 8.9 တကယ်တော့ချေ8.888ဖြစ်နေတာချေအဲ့ဒါ အေးဟုတ်ပြီဒါ nearest ယူလိုက် right okay ချူချူသမီးလေး runner B ပြောပါ 8.3 ရချေ right okay ဟုတ်ပြီကျန်တဲ့လူတွေအဲ့အဖြစ်ရပါသလားလုံးလုံး ချေသားတော့ရ တားရလား ဟုတ်ချေသားရတယ် okay စုလက်ရေသမီးရေရလားဒီဖြေတွေ ရပါတယ်ချေ ဟုတ်ပြီလာမင်းသား ဟုတ်ရပါတယ်ချေ အထက်ရေသမီး ဟုတ်ရတယ်ချေ ဒီထွမြတ်ရေသားရေ ဟုတ်ရဲ့ဒီချက် လာမင်းရလားလာမင်း ဟုတ်ချေရတယ် okay ဟုတ်ပြီလင်းထွန်းအောင်ရေ Yes ချေ okay ဟိုကငါမေးပြီးပြီထင်တယ်နေထွန်းမြတ်ကိုငါမေးပြီးပြီထင်တယ်နော် ဟုတ်မေးပြီ okay ဟောလင်းထွန်းဝင်းကြံသေးတယ်လင်းထွန်းဝင်းသားလေး ဟုတ်ရချေ အောင်ကောင်းခန့်ငါသားရေ ပေးပါပြီ
ရနာတာ ရပါတ မ ယ် ဖြည့်ပြီးသွားပြီလားအေး sorry ပါငါသားရေနင်အောင်ကောင်းခန့်ငါနှစ်ခါမေးလိုက်တာကဲ okay B ပြီးပြီကဲ C တွဲအောင်ဟေ့See, a bus travel a distance of 100 kilometer in 2.5 hours. Calculate its average speed. Give your answer in kilometer per hour. As so, taro the miro. This is what battery amale. Battery amale. Speed ko me. Speed ko to me. So, ang kang khan it. So, pon de ni pyo na ngatali. distance by time Distance my time. Okay, hobby. Little we distance ko balau them le ngata. 100 Hobby. Time taken. 2.5 2.5 okay လင်းထုတ်အောင်ရေတီချာတို့အဲ့ရရတဲ့အဖြေရလေဟိုဟာ unit ဘာနဲ့ထွက်မလဲငါတာ che kilometer per hour kilometer per hour kilometer နဲ့ hour နဲ့တွဲလို့ရရလားငါတာကြီး right ကဲလာမီးရေအဖြေဘယ်လောက်ရလဲဟေး ကျဲ40 ဟုတ်ပြီ40 kilometer per hour right မှန်သွားပြီအဲ့ဆိုငါသားတွေသမီးတွေကူးပြီးပလားအဲ့ဒါလေးကူးလိုက်ကူးပြီးတို့တွေနောက်တစ်ခုသွားမယ်သားတို့သမီးတို့ 10.2 သွားမယ်ကဲအားလုံးပြီးပြီလို့ထင်ပါတယ်နော်ကဲဒီကျတော့ 10.2 ကိုကြည့်အောင် 10.2 ကြည့်မယ် A driver can walk out her average speed using the instrument in her car နော် driver တယောက်ကတဲ့နော် तू ဘယ်လောက်မောင်းနေတယ်လဲဆိုတော့ average speed ကိုကွာသူ့ကားထဲမှာရှိတဲ့ instrument တွေကနေရမယ်ဆိုတော့ဒီမှာကြည့်ဒီကောင်တစ်ခုနဲ့ဒီကောင်တစ်ခုနဲ့ဒီကောင်ကဘာလဲဆိုရင် timer clock ပေါ့ဒီမှာ तू ဘေးမှာရေးထားတယ် clock တဲ့ဒီကောင်က distance meter တဲ့ဒီနှစ်ခုတွဲရနော်ဒီကောင်က beginning စမောင်းတာဒီကောင်က end ပြီးသွားပြီနောက်ဆုံးမှာဒါလည်းဒီလိုပဲเนาะ okay เนาะအဲ့တော့ the picture shows the clock and the distance meter at the beginning of a journey and at the end okay the distance meter gives the total distance traveled by the car in its lifetime in kilometers เนาะဒီကောင်ကို तू ကဘာနဲ့ပေးလဲဆိုသူ့ရဲ့ unit က kilometer တဲ့ဒီကောင်ကကြတော့ဘာနဲ့ထွက်မယ်ထင်လဲရင်တက်ကကြီးဒီကောင်ဘာနဲ့ထွက်မယ်ထင်တယ်သားလေးအခုဒီကောင်ဆိုတာမကျန်9.27ဆိုတာအဲ့ဒါဘယ်နှစ်နာရီဘယ်နှစ်မိနစ်လဲသားလေး နာရီ28မိနစ် 9နာရီ28မိနစ်ဒီကောင်ဆိုရင်12နာရီ29မိနစ်เนาะ okay เนาะအဲ့ဒါဆိုသားဒီကနေ unit ကဘာနဲ့ထွက်လာမယ်ထင်လဲသား hour နဲ့လား အေးဟုတ်တယ် hour နဲ့ထွက်လာမယ်เนาะ okay เนาะကဲအခု number A ကိုကြည့်အောင် how much time has passed between the beginning and the end of the journey တဲ့နော် तू ကအစကနေအဆုံး journey အစကနေအဆုံးမှာအချိန်ဘယ်လောက်ယူလဲတဲ့ကဲချူချူရေသမီး teacher တို့ဘယ်လိုတွက်မလဲရေသမီးလေးသမီးဘယ်လိုစဉ်းစားမိလဲသမီးလေး 12နာရီ29မိနစ်ရထည့်ပြီးတော့9နာရီ29မိနစ်ကိုနှုတ်လိုက်3နာရီရ အေးဟုတ်တာဗောငါသမီးပြောတာမှန်တယ်နော်နှုတ်လိုက်မယ်ကဲအဲ့ဆိုရင်နေထုံးမြတ်ဘယ်နှစ်နာရီဘယ်နှစ်မိနစ်ရပါမလဲ 3 နာရီဒီချေ 9နာရီ3နာရီဒီချေ 3နာရီမိနစ်ပါလားငါသား မပါတော့ဒီချေ အေးဟုတ်ပြီ3 hour ရပြီเนาะ okay ပြီးတော့ how far တဲ့ how far ဆိုရဲဒါ distance ကိုပြောတာเนาะ the car traveled in this time ဆိုတော့ the distance ကဲ distance ကိုတွက်မယ်ညီခန့်ရေဘယ်ထဲကနေဘယ်အောင်နှုတ်လဲငါသားရေ 22582ရနေ22482နှုတ် အေးဟုတ်ပြီ22462ကိုနှုတ်မယ်ဟုတ်ပြီခဏလေးဒီချက်နောက်တစ်ယောက်ကိုမေးမယ်စုလက်လေးသမီးဒီချက်ကိုနှုတ်ပေးပါဘယ်လောက်ရလဲ distance 120 kilometer ရတယ်
120 kilometer, right? Okay, 120 kilometer. Yeah, we hope we can calculate the car's average speed during the journey. Show your walking. Okay, it A. Emily, speak or do me, pound the need your The distance နဲ့ထိုင် Okay, okay. Emily, I'm a kilometer and hour net 12 yala, not the me. ရတယ်ချစ် Okay, hobby can. Ang kang kaya distance nga blau le nga tayo. 120 kilometer. Okay, hobby lamin koko. Time taken blau le ta. 3 share. Okay, right. And so do this line 40 yabi. Hobby long long ye. Tisha unit dosa nga tali. kilometer per hour Eh, hold there. Emily, di ta nga tali tami di tore. No, around 40 kilometer per hour. Hey, okay, hobby kujaro taro tami ro. Oh, la me bibi kwa nga chi de. No, di thum ya le bibi thene no ta le chu chu bibi. Taka ta bibi la ta le. ပြီးပြီချေ Okay,ဟုတ်ပြီတက်ကပြီးပြီခဏလေးချူချူရောသမီးရေပြီးပြီထင်တယ် ဟုတ်ပြီးပြီချင် ခဏရောဒါ Oui, share. သူ့လက်သမီးလေးပြီးပြီလားอืม ဟုတ်ပြီပါပြီ လာမင်းအိတ်ချင်နေပြီထင်တယ်ငါလာမင်း 好些比到 အေးဟုတ်ပြီတက်ကနေထွန်းမြတ်ရေ ပြီးပြီချေ လင်းထုဝင်း ပြီးချေ လင်းထုအောင် ပြီးသွားချေ Okay စုလဲလည်းပြီးပြီစုလဲလည်းမေးပြီးပြီအဲ့ထက်အေးရေသမီးရေ ဟုတ်ပြီပြီ အဲ့ထက်နောက်ဟိုကလေးတယောက်ကြံသေးတယ်နေအောင်ကောင်းခန့်လေးသား ဟုတ်ပြီပါပြီ လုံးရေ ပြီးပြီကျန် ပြီးပြီဟုတ်ပြီ Okay ကဲဒါဆိုတို့တွေအခုနောက်တစ်ခုသွားမယ်နောက်တစ်ခုက number 3 ကြည့်သားတို့သမီးတို့10 3
A train is traveling at an average speed of 150 kilometer per hour တခြားတို့ speed ပေးထားပြီနော်150 kilometer per hour နော်ပြီးတော့ number A ကိုမေးတယ် how far ဆိုတာလေဘာကိုတွက်ခိုင်းတာလဲယင်တက်ကရင်အဲ့ဒါ distance ကိုတွက်ခိုင်းတာလား time taken ကိုတွက်ခိုင်းတာလားငါသား Distance. ဟုတ်ပြီနော် how far will it travel in 2.4 hours တဲ့အဲ့တော့ t က 2.4 hours နော် okay နော်ဟုတ်ပြီအဲ့ဒါဆို show your walking ဆိုတဲ့ teacher တို့တွက်ပြရတော့မယ်အဲ့တော့ s is equal to က d by t အခု teacher တို့ d မေးတယ်ကဲနေထွန်းမြတ်ရေ d ကိုရှာမယ်ဆိုဘာလုပ်မလဲ s နဲ့ d နဲ့ကိုပြောစမ်းငါသား ဒီ equal s နဲ့ဒီနဲ့မြောက်ပါတချင် အေးဟုတ်ပြီငါသားရေမြောက်မယ် okay အဲ့ဒါဆိုရင် s က150နော် t ကကြတော့ 2.4 ကဲအဲ့ဒီကောင်ဘယ်လောက်ရမလဲတွက်ကြည့်ရအောင်ခဏလေးတီရှယ်မေးလိုက်အောင်မယ်တယောက်ကိုချူချူရေဘယ်လောက်ရလဲသမီးလေး 360 အေး right သမီးလေး unit ပြောပါလဲ kilometer per hour ဒီကီလိုမီတာပေါ့သမီး distance လေ ဟုတ်300 kilometer per hour အေးဟုတ်ပြီနော်ကီလိုမီတာပဲနော် not hour မပါဘူးနော်သမီး okay နံပါတ် B ကြည့် how long နဲ့ကဲစုလဲ how long ဆိုအဲ့ဒါဘာကိုမေးတာလဲသမီးလေး time ကိုရချင် ဟမ်သမီး time ဟုတ်ပြီ time ကိုမေးတာဟုတ်ပြီ how long will it take to travel between two stations at 525 kilometer apart ကဲ925 kilometer กว่าတယ်တဲ့အဲ့ဒါဆိုရင်လာမင်းကိုကိုရေ925ဒီဘာလဲတာ s လား d လား t လားတာ D distance ဒီဟုတ်ပြီဒီက925 kilometer ကဲလုံးလုံးရေအဲ့ပုံစံမှာ time taken ဘယ်လောက်ရှိမလဲတာလေးလုံးလုံးသူအောက်နေလားမသိဘူးဟိုကဖြစ်သွားတာမသိဘူး line အောက်သွားတယ်ဒီအဲ့တဲ့အေးသမီးလေးပြောအဲ့ဒါဆို time taken ဘယ်လောက်ယူမလဲသမီးလေးအဲ့ဒီမှာ 4.4 hour time taken ကိုသမီးတို့အတွက်ခိုင်းတာလေဟုတ်လား how long ဆိုကြတယ်ဟုတ်ပြီနော်သမီးလေးအဲ့ဒါဆိုအဲ့မှာ speed ကဘယ်လောက်ရှိမလဲသမီးလေး speed ဘယ်လောက်ရှိ kilometer per hour အေးဟုတ်တယ်နော်150 kilometer per hour okay ဟုတ်ပြီကဲအောင်ကောင်းခန့်ရေ s is equal to d by t သားလေးအခုတို့တွေက t ကိုတွက်ရမယ်ဆိုရင်ဘာလုပ်မလဲ d နဲ့ s နဲ့ငါတာပြောစမ်း စားမယ်ဘာကိုဘာနဲ့စားမလဲငါတာ GODS နဲ့စား အေး right မှန်တယ်ဟဲ့တော်တယ်ဟဲ့ okay နော်အဲ့ဒါဆိုရင်အခု teacher တို့က d က900နဲ့25တက်ကရေငါ့ကိုတွက်ပေးစမ်းမှာငါသားရေ s က150သားအဖြေဘယ်လောက်ထွက်မလဲလို့ 3.5 hour. အေး right မှန်တယ်ဟာတော်ဟာငါတပည့်တွေ okay ကဲငါသားတွေတမီးတွေပူတော့
BB ထင်ပါတယ်ချက်ထင်တယ်အားလုံးပြီးပြီလို့နော်မပြီးသေးတဲ့လူရှိတစ်ချက်လောက်အတန်ပြုဒီချက်ဟိုအားလုံးမလို့ဖြတ်မလို့အားတို့သမီးတို့ရေ Okay ဟုတ်ပြီဒါဆိုဒီချက်ဖြတ်ပြီကဲ 10.4 ကြည့်အောင်သားတို့သမီးတို့ဒီချက်ပုံမဆွဲပြတော့သားတို့သမီးတို့မှာ textbook ရှိတယ်နော် Here are 3 distant time graph A to C သားတို့သမီးတို့ distant time graph 3ခုပေးထားတယ် A ရယ် B ရယ် C ရယ်နော်အဲ့ဒါကိုမေးပြီးတော့သားတို့သမီးတို့ဘာလုပ်လဲဆိုအောက်မှာမေးခွန်း A နဲ့ B နဲ့ကအဲ့အပေါ်3ခုနဲ့ဆိုင်ပြီနော်အဲ့တော့ which graph represent the journey of a car moving at a steady speed steady speed means ဆိုတာ constant speed နဲ့ပြောတာအတူတူပဲเนาะသားတို့သမီးတို့အဲ့ဒါမှတ်ထားတော့မေးခွန်းမှာအကယ်၍ steady ပဲလာလား constant ပဲလာလား uniform ပဲလာလားအဲ့သုံးခုကအတူတူပဲเนาะအတုံးလုံးပဲကွာသွားတာเนาะ okay เนาะကဲအဲ့တော့ကားတစ်စီးက steady speed နဲ့သွားနေတယ်ဆိုတာကိုတဲ့ဘယ် graph ကပြောတယ်လဲတဲ့ကဲကိုလုံးတာအရင်စဘယ် graph ကပြောလဲ A လား B လား C လားငါတာ A right မှန်တယ်နော်အဲ့ဒါဆိုရင်နံပါတ် 10.4 A ရဲ့ answer ဒီ A ဟုတ်ပြီအောင်ကောင်းခန့်လေးအောင်ကောင်းခန့်လေးရေအောင်ကောင်းခန့်လေးကိုလိုက်ရှာလိုက်အောင်မယ်တွေ့ပြီအောင်ကောင်းခန့်လေးနံပါတ် B အဖြေပြောပါ which graph represents the journey of a car whose speed is increasing increase ဖြစ်နေတယ်တဲ့အောင်ကောင်းခန့်ရေအဲ့ဒါ A လား B A မပါတော့ကွာ you have to choice you have to choose B or C C right ဟုတ်ပြီเนาะဒီကောင်ကလေဒီလိုတက်သွားတယ်ဆိုအဲ့ဒါ increasing เนาะဒီလိုကြီးဆိုရင်အဲ့ဒါ decreasing ဟုတ်ပြီเนาะဒါသားတို့သမီးတို့မှတ်ထားပြီးတစ်ချက်ပုံနေနဲ့သားတို့သမီးတို့တင်သွားတယ်မလားဟုတ်လားရေအောင်ကောင်းခန့်ရေဟုတ်ပါတယ်ဟုတ်ပါတယ်တဲ့ okay ကဲ number C ကြည့်မယ် number C က the distant time graph below အောက်ကပုံကိုပြထားတာသားတို့သမီးတို့အဲ့မှာ straight line နှစ်ချောင်းဆွဲထားတယ်เนาะ represent the movement of two cars black blue and red ကားပြကားနီသူတို့ရဲ့အရွေးတဲ့ပုံကိုပြထားပြီးသားတို့သမီးတို့ which car has the greatest speed ကဲတက်ကရေသား လူကာဟုတ်ပြီ explain how you can tell ဘာဖြစ်လို့ပြောနိုင်တယ်လဲတဲ့ငါသားပြောပါလူကာပို့ပြီးတော့အဲ့လိုမက်နေတယ်မှတ်နေတယ်เนาะအဲ့တော့ဟို blue car ရဲ့ graph ကသူက red car ရဲ့ graph တဲ့ပို့ပြီးတော့ steep ဖြစ်နေတယ်เนาะ okay ဟုတ်ပြီတော်တယ် okay အဲ့ဆိုဒီမှာဒါเนาะသားတို့သမီးတို့เนาะ explain ဆိုကြတဲ့ euro အဲ့ဒါ explain လုပ်ရင်မလုပ်ရင်အဲ့ဒီမှာအမှတ်ရော့ပြီเนาะ okay အဲ့တော့ the blue car graph is steeper than red okay right ရပြီကဲအဲ့ဒါကူအောင်မလားငါသားလေးသမီးလေးကူ
ပြီးထင်တယ်နော်သားတို့သမီးတို့ကဲ okay မပြီးသေးတဲ့လူတစ်ချက်အတန်ပြုမယ် teacher 10.5 ကိုသွားမယ် 10.5 မှာသားတို့သမီးတို့ဒီ the distance time graph below represent part of the journey of a train ယထာကြီးတစ်စင်းရဲ့နော်သူကခရီးတစ်စိတ်တစ်သေးတာကိုသားတို့သမီးတို့သူတွက်ပြထားတယ်အဲ့တော့ study the graph and answer the questions that follow တဲ့ကဲကြည့်တဲ့ကနံပါတ် how far did the train travel in 50 seconds သူကစက္ကန့်50မှာတဲ့သားတို့သမီးတို့เนาะအဲ့စက္ကန့်50ရောက်တဲ့အခါမှာပေါ့เนาะယထာကြီးခုတ်သွားတာဒီမှာစက္ကန့်50ရောက်ပြီအဲ့စက္ကန့်50ရောက်တဲ့အချိန်မှာတဲ့သူဘယ်လောက်သွားပြီလဲတဲ့ဆိုတော့ငါသားတဲ့သမီးတွေဒီမှာကြည့်ဒီချက်ကိုတစ်ချက်လေးကြည့်เนาะဒီစက္ကန့်50ကနေသားတို့သမီးတို့ဒီလိုထောင်လိုက်ထောင်ပြီးဒီဘက်ကိုဒီလိုသွားလိုက်အဲ့ဒီမှာရှိတဲ့ဟာကိုဖတ်အဲ့ဒါဘယ်လောက်ရှိတယ်လဲလို့ကဲလင်းထုဝင်နေကြည့်စမ်းသားအဲ့ဒါဘယ်လောက်ရှိလဲဒီချက်ကိုအဖြေပေး 2000 meter 1လား2လား1 or 2 2 right မှန်တယ်အဲ့ဒါဆိုအခုဒီမှာနံပါတ် A ရဲ့အဖြေဒီဟဲ့ဒီမှာနံပါတ် A ရဲ့အဖြေဒီ2000 meter လေးရေးလိုက်ရုံပဲเนาะကဲနံပါတ် B ကြည့်သားတို့သမီးတို့ calculate the train's average speed show your walking နဲ့เนาะအဲ့ဒါဆိုလင်းထုအောင်ရေး S ကိုတွက်မယ်ဆိုငါသားလေးပုံသင်ပြီးပြောပါဦး ကျဲ distance by time ဟုတ်ပြီ distance by time ငါသား distance ဘယ်လောက်ထည့်မလဲ distance 2500ကျဲ 2500ထည့်မယ် okay ဟုတ်ပြီကဲ2500ထည့်မယ် time take ငါသား 60ကျဲ okay 60ကရောက်လာရင်ဒီဘက်ကို group ရောက်ရလားငါသားရေခဏလေး t-shirt ရှိအောင်ဟေ့ဒါရေဒီကောင်က60ဟုတ်ပြီငါသားရေ2500ကိုမရောက်ပါဘူးကွယ်တေချာကြည့်ပါအဲ့ဒါဆိုခက်တဲ့ဟာကိုမထည့်နဲ့ငါသားလွယ်တာထည့်မယ်ခုနငါသားဘာလို့လဲငါမေးလိုက်တာသူလင်းထွက်အောင်လားလင်းထွက်အောင်ကျဲဟို2000 meter နဲ့ကျဲ50 second ရှင် အေးအဲ့ဒါလွယ်လေးဟာငါသားရေအဲ့ဆိုဘယ်လောက်ရမလဲ ကျဲ200ငါရိုက်တော့မယ် ကျဲ400ကျဲ not 400နင်တို့อ่ะ3ညချိန်ဒီ2ယောက်5နဲ့စားစမ်းငါသား40ကျဲ အေး40 unit ပြော ကျဲ40 meter per second ဟုတ်တယ်ကဲအဲ့ဒါပဲငါသားတွေတမီးတွေကူးလိုက်တော့ဒါလေးကိုစာအုပ်က graph မှာဖြည့်မယ်နော်ဒီလိုတင်ဒီလိုဆွဲဟုတ်ပြီလားနော်အဲ့ဒါလေးကိုဖြည့်မယ်နော် okay ကဲဒါဆိုဒါပြီးသွားပြီဒီတအုပ်ပြီးပြီဒီတအုပ်ပြီးနောက်တအုပ်အဲ့ဒါလေးကိုဖြည့်လိုက်ကြငါသားတို့ပြီးငါတို့ဒီမှာဘယ်ရောက်သွားလဲဟဲ့8ကဲ workbook ကိုထုတ်ထားကြရေသားတို့သမီးတို့ရေ8ကဲ workbook where is 8 workbook ပေါင်းနေတာ8 ကဲ workbook က number 10ဝါပုတ်ကပုတ်စာတွေအမှာ share ပုတ်စာတွေ share တွေပေးမယ် share တွေတိုက်မယ်လက်ဖက်ရည် share တိုက်မယ်ဟဲ့သားတွေသမီးတွေကိုဒီမှာလာပါပြီခွဲငါကတင်လိုက်တာဒီတော်သေးတယ်ဟဲ့သူတို့โอเคလေပြီးပြီလားငါသားတွေသမီးတွေပြီးပြီထင်တယ်နော်ကဲငါသားတွေသမီးတွေပြီးရင်အဲ့ဟိုဟာလေးဖွင့်ပါ workbook လေးဖွင့်ပါ workbook မှာ page number 86 ပါ unit 10.1 all about movement
အဲ့ဒါလေးနဲ့စပါမယ်တို့တွေကဲကြည့်ရအောင်နော်သားတို့သမီးတို့ These questions will make you think about movement and how we can measure speed ဒါထားလိုက် Number 1 The paragraph below describe a boy's journey to school နော်အောက်မှာသားတို့သမီးတို့ကို तू ကဟိုဟာကြီးထဲမှာဒီလိုမျိုးဘောင်ကြီးထဲမှာနော် paragraph တစ်ခုကိုထည့်ထားပေးတယ်နော်တွေ့တယ်နော်သားတို့သမီးတို့အဲ့ဒီမှာ तू ဒီမှာကောင်လေးကဘယ်ကနေဘယ်သွားမှာလဲကျောင်းသွားတာဦးနော် तू ကဒီမှာ paragraph လေးနဲ့ तू ရေးပေးထားတယ်ကဲ Number A In the paragraph above that draw circles around all the words that show that something is moving ရွေ့နေတဲ့နော်ရွေ့နေတဲ့စလုံးတွေကိုသားတို့သမီးတို့ hello hello လေးတွေ like ဝိုင်းပေးတဲ့ကဲအဲ့လိုဝိုင်းရမှာနော်ကဲအခုတို့တွေပထမစာပိုက်ကိုဖတ်ကြည့်အောင် Omar wasn't looking forward to school he walked slowly along the road then he heard footsteps behind him it was his friend Wahid running to catch up with him a first paragraph မှာနော် तू က move လုပ်နေတဲ့ movement ပါတဲ့ word တွေကိုနော် teacher တို့က green နဲ့ white ပေးရမှာကဲလုံးလုံးငါစပါမယ်လုံးလုံးရေဘယ်ဟာ white မလဲငါသားတစ်ခုကိုပြောငါသားတစ်ခုပြောတယောက်တစ်ခု white ကြမယ်လုံးလုံးလေးဘာ white မလဲလုံးရေလုံးလုံးတက်ကဆိုပြီးပြီတင်တယ်တက်ကဆိုလှုပ်ချလိုက်ပြီတင်တယ်ငါသိတယ်ငါသိတယ်ငါနေကိုချီးနေကြတယ်ငါသိတယ်လှုပ်ပါရတယ်ငါသားဘာမှဖြစ်ဘူးငါသား It's okay လုံးလုံးမရှိတော့ဘူးထွက်သွားပြီကဲတက်ကဆိုအဲ့ဒါဆိုသားရဲ့နေရစပြောတာနေတစ်ခုပြောတာငါသား walk slowly walk better slowly မထည့်နဲ့သားနော် walk back walk ဆိုတာလမ်းလျှောက်နေတယ်ဒါဆို movement okay လုံးလုံးပြန်ရောက်လာဗလားကဲငါသားတက်ကဆို walk ကိုရွေးသွားပြီးပြီနောက်ငါသားဘာရွေးမလဲအဲ့ first paragraph မှာသူက movement ကိုပြတဲ့စလုံးငါသားရဲ့အဲ့ငါသားဘာရွေးမလဲအဲ့မှာဟိုဒုတိယစာကြောင်းမှာ running to running အေးဟုတ်ပြီအဲ့ running ကိုရွေးတယ်ဟုတ်ပြီနော်လုံးလုံးက okay နော်ကဲခဏနေဦးစုလိုက်လေတမီးဘာရွေးအောင်မလဲတမီးလေးပထမစာပိုက်လာအေးပထမစာပိုက်ကိုပဲကြည့်တမီးတစ်ခုကြံတယ်teacher hints ပေးလိုက်မယ်တစ်ခုတမီး catch ကတမီးဖမ်းတာပဲအဲ့ဒါ move မှမဟုတ်တာ तू က move ပြရမှာတမီးချူသိလားချူ looking forward full stop လား looking forward ဆိုတာရှာတာတမီးအဲ့ဒါ movement မဟုတ်လေရပ်ပြီးရှာနေတာလေ it's not moving full stop လား full step yes right man နဲ့ full step ဆိုတာခြိတန်းဆိုတဲ့ तू လမ်းလျှောက်နေပြီနော် okay နော်အဲ့ဒါဆိုရင် teacher ပြန်ပြောမယ် first paragraph မှာက walk ရယ်နော်ပြီးတော့ full step ရယ်နောက်တစ်ခုက running ရယ် okay ဟုတ်ပြီ၃ခုရပြီနော် okay second paragraph ကြည့်မယ် together they walk to the corner of the street to wait for the bus သူတို့တငယ်ချင်းနှစ်ယောက်နော်လမ်းထောင်ကိုသွားတယ် bus ကားကိုစောင့်နေအကာ hurried up bus ကားတစ်စီးကသူတို့ကိုဘယ်လိုဝူးဆိုဖြတ်သွားတယ်ကွာမြန်လေးဖြတ်သွားတယ်ကွာ throwing up clouds of dust အဲ့ဒီကနေ तू ကဘာတွေမှုတ်ထုတ်လိုက်လဲဆိုလို့ရှိနေကွာဟိုကဘယ်လိုပြောမလဲတို့ဒီမှာဆိုရင်လေဟိုဘာလဲအဲ့ဒါဘာခေါ်လဲမော်တော်ကားကနေအိတ်စောကနေပြီးတော့အငွေးတွေမှုတ်ထုတ်တယ်လို့မျိုး तू ကမှုတ်ထုတ်ပြီးတော့သူတို့ဖြတ်သွားတယ် on the wall nearby နဲ့နော်သူတို့အနားမှာရှိနေတဲ့ဟိုဟာကြီးပေါ်မှာ wall ကြီးပေါ်မှာနိုင်ရန်ကြီးပေါ်မှာကျ a spider was creeping along နဲ့spider ဆိုတာဘာလဲပင်ကူ creeping ဆိုတာတွားနေတာနော် okay နော် okay a lizard ဆိုတာဘာလဲအိမ်ညောင်နော် dashed out and caught the spider
तूဘာလုပ်လာလဲဆိုတော့ breathe ဆိုထွက်လာမယ်ပြီးရင် तू ကဘာလုပ်မလဲပင့်ကူကိုစားလိုက်မယ် okay ကဲအဲ့ second paragraph မှာစတော့ပါရင်လင်းတို့ဝင်းလေးဒီချက်တော့တစ်ခုပြောပါ moving ပါတဲ့ words walked ဟဲ့ walked လမ်းလျှောက်တာချေ walk အော်အေးဟုတ်ပြီ walk ဟုတ်ပြီလင်းတို့ဝင်းက walk လာပါပြီ okay အဲ့ထက်အေး throwing sir throwing okay ဟုတ်ပြီ throwing ဟုတ်ပါပြီအဲနောက်တစ်ယောက်အောင်ကောင်းခန့်သားလေး creeping အဲ့တမီအဲ့သား sorry creeping creeping okay ဟုတ်ပြီအောင်ကောင်းခန့် creeping နဲ့ okay ဟုတ်ပြီနေအောင်ကောင်းခန့်ပြီးတော့ဆုလက်လေးတမီလေးတစ်ခုလောက် dashed နှစ်ခုကြံတယ်တမီပါ dashed dashed okay ဟုတ်ပြီနောက်တစ်ခုပဲကြံတော့တယ်နေထွန်းမြတ်ရေ ချင်းမတွေ့ဘူးရှင် မတွေ့ဘူးလားတာ ဟုတ် ဟုတ်ပြီလင်းထွန်းအောင်တွေ့လားလင်းထွန်းအောင် ချဲ hurried လား အေး yes right hurry ကေနော်သူမြန်ဖြတ်သွားတယ်ဆိုတော့ဒီမှာ moving ပါပြီပေါ့နော်အဲ့ဒါဆိုရင် second paragraph မှာ teacher တို့ကဘာတွေဝိုင်းရမလဲဆိုရင်ဒီမှာရေးပေးမယ် walk ကေ hurry ကေဟုတ်ပြီပြီးတော့ throwing up ကိုပါထည့် throwing ဆိုရင်တို့တွေပြစ်တာဖြစ်နေမယ် throwing up နော်မှုတ်ထုတ်တာနော်ပြီးသွားတဲ့ခါကျတော့ဗာလဲ creeping ကောင်းတယ်ကွာဒီပု္ပ္ပစာအဲ့သဘောကျတယ်ပြီးတော့ dashed နော် okay နော်ဒါ second paragraph အတွက်ဒါတို့သမီးတို့ဝိုင်းရမှာ okay နော်ကဲပြီးနောက်ဆုံး paragraph last paragraph Oma saw an aircraft flying overhead သူ့ရဲ့ခေါင်းပေါ်နေပြီးတော့နော်ဟိုက aircraft ပြန်သွားတယ် leaving a white vapor tail ဘာလို့လဲဆိုတော့အဲ့ aircraft ကနောက်မီးရနေပြီးတော့ကွာအဖြူရောင်မီးကိုတန်းလေးနဲ့နော်သူဖြတ်သွားတယ်တဲ့နော် he thought that it would be good to fly so high အဲ့မှာ तू တွေးလိုက်တယ်ပေါ့ကွာကောင်းကောင်းပြန်သွားတယ်ပေါ့အမြင့်မှာကောင်းကောင်းပြန်သွားတယ် or even to zoom မြန်ပြန်သွားတယ် to Mars in a speeding spacecraft တဲ့ Mars ဂျိုဒူးကိုနော်ပြန်သွားတယ်တဲ့ spacecraft တစ်ခုလို့အရှိန်များတဲ့ spacecraft တစ်ခုလို့ तू ကထင်တယ်တဲ့ကဲ okay ငါသားတွေသမီးတွေဘာကိုဝိုင်းမလဲငါမမေးရသေးတဲ့လူတွေမေးမယ်ညီခန့်ရေငါသားရေ flying ဟုတ်ပါပြီတော့ flying okay လာမီကြီးရေ shell အဲ့ဒါ chair fly အေးအဲ့မှာငါသားတွေသမီးတွေတခုတော့ဒီချက်ပြောမှရမယ်ငါသားတွေသမီးတွေက zoom ဆိုတာလေ go fast กว่าအရမ်းမြန်သွားတာ तू speed အရမ်းမြန်နေပြောတာနော်ဟုတ်ပြီနော်သားတို့သမီးတို့မသိမှဆိုလို့ teacher တော်မသိလို့ဒါမှန်ရအောင်ဝင်ခံတာပါနော် zoom ကိုမသိဘူး teacher တို့ခုသုံးနေတဲ့ zoom လို့ပြောပဲ तू zoom ဆိုဘာမှမသိတော့ငါလည်း dictionary လှန်ရတာဟဲ့နော်အဲ့တော့ तू က go fast တဲ့ okay ဟုတ်ပြီအဲ့တော့နှစ်ခုကြံတဲ့သားတို့သမီးတို့အဲ့ဒီမှာနှစ်ခုပဲကမလဲနော်မှန်တော့သုံးခုဖြစ်မယ်ကွာ okay ကဲလာမီးရေသားနေပါတိလေသားလေး chair flying fly right မှန်တာပေါ့ fly ဆိုတဲ့ပြန်နေဆိုတဲ့ move ဖြစ်နေပြီပေါ့ okay now တခုလင်းထုတ်ဝင်းလေးငါသားပြောစမ်းတိလာသမီးသားလေး flying fly ပြောပြီးပြီလေခုနလာမီး leaving a white vapor trail နည်းခဏလေး leavingက leaving a white leaving ဆိုတော့ဟုတ်ပြီ that's right okay ဟုတ်တယ် leaving okay ဟုတ်ပြီသားလေးကဲနောက်ဘယ်သူရှိသေးလဲငါအပေါ်မှာဆွဲကြည့်လိုက်အောင်မယ်နင်တို့ဝင်ပြီတက်ကငါနင့်ကိုပြန်မြေတော့မယ်ဒုတိယတစ်ချိန် zoom right ဟုတ်တာပေါ့နော်မြန်သွားတယ်ဆိုရင်တော့ zoom ဟုတ်ပြီကဲတခုပဲကြံတယ်ဟေးတခုနောက်ဆုံးကန်ဆာမဲလေးလင်းထုတ်အောင် ဟုတ်ချဲ ပြောငါသားလေးတခုပဲကြံတယ်
ကျဲ zoom မဟုတ်လား zoom ကခုနတက်ကပြောပြီးပြီလေအတာတစ်ခုနင်တို့အခုတင်နေတဲ့သင်ခန်းစာရဲ့ခေါင်းစဉ်ပါတယ်အဲ့ဒီမှာငါ hint စေပြောနေပြီငါသားရေ ကျဲ speeding လား ဘောဟာ speeding ဘောဟာဟုတ်ပြီလား speed ရှိပြီဆိုတော့ဒီက move ဖြစ်နေပြီပေါ့အဲ့တော့ဒီနောက်ဆုံး last paragraph မှာ flying ရယ် leaving ရယ်ပြီးတော့ flying နဲ့ flying နဲ့ဆိုအတူတူပေါ့ကွယ်နော်မထဲနဲ့တော့ flying ကိုနော်ပြီးတော့ zoom ပါမယ်ပြီးတော့ speeding ပါမယ်ကဲဟုတ်ပြီနော်သားတို့သမီးတို့ဒါ last paragraph မှာလုံးဝဘာလို့ဆို flying နဲ့ဟိုကောင် flying နဲ့အတူတူပဲလေငါသားတွေသမီးတွေနော်ဆိုရင်အခု teacher တို့ကဲ3နာရီလဲခွဲပါပြီကွယ် teacher တို့နောက်တစ်ပတ်ကြာရင်ပြန်တွေ့ကြပါမယ်နော်သားတို့သမီးတို့ကဲ bye bye all နော်သားတို့သမီးတို့နှုတ်ဆက်ပါတယ် မဲကျဲ Bye, teacher. Thank you, teacher. Teacher. you are welcome